အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူကျူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အမှိုက်စာကတော့ဒီနေ့တိုင်ပတ်ပြီးအပြည့်ပြင်းထုံးပြလိုက်တဲ့နဝရတ်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့နဝရတ်ဆိုတာနဲ့ပရိသတ်ရဲ့ချစ်တဲ့မိန်းသမီးတစ်လက်ပါတစ်ချိန်
ပရိသတ်တွေချက်နေရတာပေါ့ခင်ဗျာ။သူမကလူပညာလုပ်တွေနဲ့ဝေးကွာပြီးနောက်ပရိသတ်တွေနဲ့ဝေးကွာခဲ့ပါတယ်။လူမှုကွန်ရက်ကနေပုံရိပ်လေးတွေတင်ပေးလို့ရှိပါတယ်။အခုဆိုရင်တော့သူမဟာပရိသတ်တွေရှိကိုပြန်ရောက်ရှိလာပါပြီ။အခုဆိုရင်လည်းမမိုက်စာဗီဒီယိုလေးကိုတင်ထားတာပဲဖြစ်ပါတယ်။သူမရဲ့အမိုက်စာကောက်ွက်ဗီဒီယိုလေးတွေကိုတင်ပေးထားပါတယ်။ Hello, my name is Ragaro Pradeji. Video Lego TV, I'll be the Jabal. Come here.